မြန်မာနိုင်ငံဘောလုံးဖွဲ့ချုပ်နဲ့မြန်မာ National League ကိုဂျပန်နိုင်ငံခြေဆိုင်မော်ဒန်ဘောလုံးကုမ္ပဏီကအမေရိကန်ဒေါ်လာ38,000တန်းချင်းရှိတဲ့ဘောလုံးစပွန်ဆာစာချုပ်ချုပ်ဆိုခြင်းအခမ်းအနားကိုဒီကနေ့ဖေဖော်ဝါရီလ22ရက်နေ့မွန်းလွဲပိုင်းကမြန်မာနိုင်ငံဘောလုံးဖွဲ့ချုပ်ရုံမှပြုလုပ်ခဲ့တာပဲဖြစ်ပါတယ်အရှာဘောလုံးဖွဲ့ချုပ်ရဲ့ official football sponsor ဖြစ်ပါတယ်။အဲ့တော့အရှာဘောလုံးဖွဲ့ချုပ်ကကြီးကြီးကျယ်ကျယ်ပါတယ်။ဂျိုင်းဘွဲတွေအားလုံးကိုအာမော်ဒန်ဘောလုံးတွေသုံးဆဲနေကြတာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့နိုင်ငံကလည်းအရှာဘောလုံးဖွဲ့ချုပ်ရဲ့နိုင်ငံတကာဖြစ်ပါတယ်။ဒါကြောင့်မို့လို့ကျွန်တော်တို့ကစားတဲ့နိုင်ငံတကာဂျိုင်းဘွဲတွေစကန်အိုင်းဂျိုင်းဘွဲတွေနောက်ပြီးတော့ဒီ club ဂျိုင်းဘွဲတွေ FC Cup တွေ Champions League တွေမှာလည်းမော်ဒန်ဘောလုံးတွေကိုပဲသုံးဆဲကြတာဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့အနေနဲ့ကျွန်တော်တို့ရဲတက်မှန်ဝင်နေရတဲ့ဘောလုံးလေးကိုပတ်မိုးပြည့်တဲ့ကုမ္ပဏီကနေပြီးတော့ကျွန်တော်တို့ကိုစပွန်ဆာဖြစ်လာရောက်ကမ်းလှမ်းတာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့အတွက်ဒီမတန်းမှအဆင်ပြေပါတယ်ကျွန်တော်တို့ဒီဘောလုံးနဲ့ကျွန်တော်တို့ရဲ့ချင်းနဲ့ဒီဘောလုံးနဲ့ကျွန်တော်တို့ဂျိုင်းဝဲဝင်တယ်ဆိုရှင်ဘောလုံးမားတွေဟာဘောလုံးကိုပို့ပြီးတော့အတွက်ဆုံးဖြစ်ပါတယ်အဆိုပါစပွန်ဆာကြောင့်မြန်မာနိုင်ငံလက်ရေးစင်အသင်းမြန်မာဘောလုံးအကယ်ဒမီမြန်မာနေရှင်နယ်လီပြိုင်ပွဲများနဲ့ပြည်နယ်နဲ့တိုင်းပြိုင်ပွဲများတက္ကသိုလ်များဘောလုံးပြိုင်ပွဲများဖိတ်ခေါ်ပြိုင်ပွဲများနိုင်ငံတကာခြေစမ်းပွဲများအပါအဝင်လက်ကျင့်မိချိန်တွင်အသုံးပြုမိဘောလုံးများနေရာတွင်မော်ဒန်ဘောလုံးမျိုးစားကိုအသုံးပြုသွားမှာပဲဖြစ်ပါတယ်။မော်ဒန်ဘောလုံးကိုမြန်မာ National League 1-2 ပြိုင်ပွဲဝင်ကလပ်သင်းများအတွက်လည်းလိုအပ်သည့်ဘောလုံးရည်အတွက်ကိုလည်းထောက်ပံ့ပေးရသွားမှာပဲဖြစ်ပါတယ်။ဂျပန်ကုမ္ပဏီစပွန်ဆာသည့် 2019-2020 ခုနှစ်ဘောလုံးရာသီများတွင်ပြည်နှင်းပြိုင်ပွဲများအတွက်အသုံးပြုမိဘောလုံးများကို200သီးစာထောက်ပံ့ပေးရန်ရည်ရွယ်ထားကြောင်းသိရပါတယ်။စပွန်ဆာစာချုပ်ကြောင့်မြန်မာနိုင်ငံဘောလုံးဖွဲ့ချုပ်၏လိုဂိုပါသောဘောလုံးထုတ်လုပ်ခွင့်ရရှိမှာဖြစ်ပြီးလက်ရှိအချိန်တွင်မော်ဒန်ဘောလုံးနေဖြင့်အပြာရောင်ခရမ်းရောင်နှစ်မျိုးကိုထုတ်လုပ်ထားပြီးမြန်မာနိုင်ငံဘောလုံးဖွဲ့ချုပ်၏လိုဂိုပါဝင်သောတည်တံ့ရောင်တစ်ခုကိုထပ်မံထုတ်လုပ်ကရောင်းချအသုံးပြုသွားမှာပဲဖြစ်ပါသည်